ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒေါ်လာရေး3နှစ်ကြာကျွန်တော်တို့အထောက်အပံ့ဖွဲ့များအခြေခံသဘောတူညီမှုများအကြောင်းတဲ့စသည်ပြောပြပါမယ်။မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဝင်းကျင်ပါနော်လူနေမှုအတိုင်းအဝိုင်းဆိုင်ရာတွေတချို့ကျွန်တော်ပြောပြချင်ပါတယ်အဲ့ဒါကြောင့်မို့လဲကျွန်တော်စာလေးကြီးလိုက်ပါတယ်ပါနော်ခဏလေးကြောင်လိုက်လှမ်းမယ်ဝင်ကားဝတိလင်္ကာရှိတယ်အတိတ်တဝတိလင်္ကာတွေအများကြီးဝင်ကျွန်တော်တင်ခဲ့ရတဲ့စာတွေအများကြီးရှိရပါတော့လင်္ကာတွေများစွာရှိတဲ့ထဲမှာကျွန်တော်ဝင်ကားဝတိလင်္ကာနဲ့ဘဒုဥမအာမတိခိုက်ဘင်းနဲ့ကျွန်တော်ပြောချင်တဲ့စကားလုံးရှိတယ်ပေါ့โอเคဆောင်းအောင်ဆောင်းအောင်နော်ကြီးတဲ့လူနေတယ်နောက်ကျွန်တော်ရဲ့ဒီလိုက်လေးကိုပြန် share ဖို့ကျွန်တော်မြတ်တရားခံအပ်တယ်ကျွန်တော်ပထမဆုံးပြောချင်တာကတော့ကျွန်တော်တို့ဒီဒေါ်လာကြီးက3နှစ်ကြာသွားပြီပေါ့နော်3နှစ်ကြာပါပြီ3နှစ်ကျော်သွားပြီပေါ့ကျော်သွားပြီဆိုတဲ့အချိန်မှာလက်ရှိကကျွန်တော်တို့ပြည်သူတွေကသွေးအင်းနေတာရှိတယ်ဒေါ်လာရေးထပ်ပေါ်ရှိချင်းကျွန်တော်စကားများနေတာတွေနောက်ပြီးတော့တယောက်နဲ့တယောက်မတည့်တာတွေနောက်ပြီးတော့တစ်ဖွဲ့နဲ့တစ်ဖွဲ့ကျွန်တော်တို့ခိုက်ရန်ဥပမာပေါ့နော်ရန်ညိုးရန်စားတွေနဲ့မကျင်တဲ့ချက်တွေလူပုဂ္ဂိုလ်တို့ဦးချင်းတော်လည်းကောင်းအဖွဲ့စည်းတော်လည်းကောင်းပေါ့များစွာများစွာလက်ရှိဖြစ်ပေါ်နေတယ်ပေါ်လဲပေါ်နေတယ်ပေါ့နော်ဒါကိုကြည့်ချင်းအပြင်ဒီစက္ကစဘက်ကနေပြီးတော့သူတို့ရဲ့စီလုံးမှုတွေကိုကျွန်တော်ကြည့်ချင်ကျွန်တော်အတူယူတင်တယ်ဗျာစက္ကစရဲ့စီလုံးမှုတွေသူတို့ရဲ့ကျွန်တော်တို့ရှင်းရှင်းပြောမယ်ဆိုလို့ဆိုရင်သူတို့ရဲ့စုဆောင်မှုတွေနောက်ပြီးတော့စီယုံမှုတွေကျွန်တော်တို့နေအတူယူတင်တယ်ပေါင်းစုအင်အားစုမှုတွေကိုအတူယူတင်တယ်ပေါ့နော်ဒီချင်းဒီညီချင်းဒီကျွန်တော်တို့အနေနဲ့ကပြောချင်တာကတော့ဒီ online ကလာမှာလက်ရှိကျွန်တော်တွေ့နေရမြင်နေရတယ်ပေါ့နော်မြင်နေရတဲ့အချိန်မှာကျွန်တော်တို့အချင်းချင်းကစကားများနေတာများတယ်ဗျစကားများနေတယ်နောက်ပြီးတော့အချင်းချင်းကိုတိုက်ခိုက်နေတာများတယ်အဖွဲ့အစည်းအချင်းချင်းကိုမနာလိုနေတာများတယ်လက်ရှိဖြစ်ပေါ်နေတဲ့အချိန်ခါပေါ့နော်ဘာကြောင့်လဲ online မြန်ပြီးကျင်တာလားဒါမှမဟုတ်ဒီ online ကိုရေရှည်ပေါ့နော်ကြာအောင်ရှင်းရှင်းပြောမယ်ဆိုရင်တော့ကြာဝါအောင်လုပ်ရှင်တာတော်လိုင်းကိုကြည်တက်ဟောပါပြောမှဆိုတော့ရေရှည်ကိုကျွန်တော်တို့ဒီထက်မကရှည်လျားဝါအောင်လုပ်ရှင်တာလားအဲ့ဒါကိုကျွန်တော်ကသိချင်တယ်မှန်တယ်ကျွန်တော်တို့အမှန်တရားအတွက်နဲ့ကျွန်တော်ဒီတော်လိုင်းကိုတိုက်ပွဲဝင်နေတယ်အမှန်တရားအတွက်ကျွန်တော်လှုပ်ဆောင်နေတယ်အဲ့ဒီအတွက်အနေနဲ့အမှန်တရားကိုဖော်ထုတ်တာကတော့ကျွန်တော်လက်ခံတယ်နားလေတယ်နောက်ဒီဝိသမသလောဘသားတွေပေါ့နော်ဒီတော်လိုင်းကိုအကြောင်းပြပြီးတော့မှတ်မှတ်တယ်တချို့ဖြစ်နေတဲ့အရာတော်လိုင်းကိုအကြောင်းပြပြီးတော့ဒီလှုပ်ရှားသွားတဲ့မိမိကိုယ်ကျိုးတဲ့လှုပ်ရှားသွားတဲ့လူတွေကြောင့်ဒီတော်လိုင်းကအကျန့်ကြာနေတာလည်းရှိတယ်ဒါလည်းလက်တွေ့ဥပမာတွေအစ္စမေတွေအများစွာများစွာတွေ့ရတယ်မြင်ရတယ်ပေါ့နော်โอเคနောက်ချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီတော်လိုင်းကတအားကျွန်တော်တို့မာယာများတယ်ဗျကျွန်တော်အမြင်ပေါ့နော်ကျွန်တော်ရဲ့ဒီတိတလောက်တက်တလောက်လေးကိုကျွန်တော်မြင်သုံးသပ်ရမယ်ဆိုလို့ဆိုရင်တော့ဒီတော်လိုင်းရဲ့တအားမာယာများတယ်ပရိရဲ့လက်တအားများတယ်ဒါကျွန်တော်အမြင်လေးကျွန်တော်ပြောပြတာပါဘာကြောင့်ကျွန်တော်ဒီစကားပြောလဲဆိုတော့ကျွန်တော်တို့လူငယ်တွေကအရင်ကကျွန်တော်ဒီတော်လိုင်းရေးနဲ့လုံးဝအဆမမရှိရကျွန်တော်လူငယ်တယောက်ဖြစ်တယ်ကျွန်တော်ဆိုရင်မာယာများတယ်ပရိရဲ့များတယ်နောက်ပြီးတော့လိန်ညာဟန်ဆောင်မှုပေါင်းကနှစ်တည်းနှစ်ကြာလာတဲ့အမြနှစ်တည်းနှစ်တည်းကြာလာတဲ့အမြပေါ့နော်ဒီတော်လန်ရေးရရှင်းရှင်းပြောမယ်ဆိုလို့ဆိုရင်ဟန်ဆောင်မှုတွေလိန်ညာမှုတွေနောက်ပြီးတော့လှည့်ပတ်မှုတွေကပို့ပို့ပြီးတော့များလာတယ်ပေါ့နော်ဒါကိုကျွန်တော်တွေ့ရတယ်ကျွန်တော်တွေ့ရကျွန်တော်ရဲ့တကွေတကားကျွန်တော်ပြောချင်းဖြစ်တယ်ပေါ့နော်ကျွန်တော်တွေ့ရတယ်ကျွန်တော်လည်းဒီ3နှစ်တာကာလမှာဆိုလို့ဆိုရင်တက်နိုင်တဲ့ဘက်ကနေတက်နိုင်ဆုံးမှုကျွန်တော်လှုပ်ဆောင်နေတယ်ပေါ့နော်ဒီ3နှစ်တာကာလမှာလည်းကျွန်တော်ဒီစိတ်တကြမှုတွေဒီတော်လိုင်းကြီးကိုနားကျင်တဲ့စိတ်တွေကျွန်တော်ဖြစ်ပေါ်ခဲ့ဘူးတယ်ဖြစ်လဲဖြစ်ခဲ့ဘူးတယ်ပေါ့နော်ပြောလဲပြောခဲ့ဘူးတယ်မှန်ပါတယ်
จันนอเลยเด็กเกะหุ่ยเฉยหมดเนาะที่ตอนนี้ปีว่าร้านเนี่ยจันนอตอนนี้ปีว่าลูกเสียงอุ้มมาวะเนาะที่มาเดียจันนอเนี่ยมันในเซมูดีมาเดียอาณาเต็งมูดีจันนอรุ่นเย็นว่าลูกเสียงจันนอที่ตอนนี้อยู่จันนอน้ำมาพี่เด้ดาวจันนอพูดในเปียกอะไรวะเนาะสลับปีดอจันนอรู้สลับลูกสองบาสูรุ่นเสียงเนาะจันนอสลับปีดอแต่ในเนี่ยประกาศในปีดอลุงมุกุนียีบายนี่กูที่ป่าวในลูกสองบุกเลยว่าโจลาละสิเกเรสิตัวเนาะตองสมูดิทับมาหมู่ดิสิตาละสิจนเราเสร็จไปแล้วจนเราพูดเลยเลิกไปบ้างไหมตะเกียดเกจนเราดีตอนนั้นยี่มาจนเราดีตอนนั้นยี่กาลามาบ่เนาะส่วนเนน่าขันนี่เดียเย่บ่รีส่วนเนน่าเปสคู่เชนนี่ที่ต้องเนจอกาลาลินี่ที่อยู่เปสันนี่เดียเย่บ่รีสิเนติยุ่ยเย่บ่รีตองสุเจที่อภัยสิตัวเนาะเปสันเนี่ยมีมาในงานมาเปสันนี่อะไรอภัยสิเดียสิเนติยุ่ยสิ่งในที่ใดอ๋อจะนายส่งจดหมายคุณยี่ปีว่าไหมปีว่าเนาะจดหมายจดหมายเราบางคำมาเลยมาอุบะเนาะจดหมายตามมาปีตุเดียวลุงเดียวอันที่ตัวที่ตอนนั้นยี่มาจดหมายลงในเดียกันเนเมจิบุตรเนเมยาบุตรจดหมายเซลีพิพุตรจดหมายลงในดามาบุจดหมายจูโกโจซีวาตรจดหมายลงในดามาฮาวตุลจดหมายโกโจตรจดหมายมิดาซุตรจันโอ้ยอัตายวายด้วยจันโอ้ดีตอนนั้นอยู่จันโอ้เล่าในน้ำหกเปล่าถ้าเราจันโอ้เย่เย่จันโอ้เปลี่ยนไปเลยดีมันนี่อ่ะบ่เนาะมันนี่อ่ะเราจันโอ้กูว่าโอ้จันโอ้ดีจันโอ้ตีบ่เนาะยูเอสก้าผู้หลายเดียวชีเดดีอุลัยบ่เนาะดูซอสเลยอุลัยโอ้จันโอ้เปลี่ยนนะจันโอ้เนี่ยกูไม่เก็บบ่กูไม่เก็บกูเปลี่ยนว่าเรื่องสกาลีบ่เปียวว่าได้สักลงนี่บ่จันโอ้ก็ที่ไล่ลีโอจันโอ้ย้อนจันโอ้US ก็จันโอ้รอตัวเราไม่ใช่จันโอ้ไม่ตีอยู่เปียจันโอ้เซ็งเหมือนเราแต่เมื่อดีจันโอ้แท้จีไม่เช่นจันโอ้แท้จีเดียวเนาะจันโอ้รอไปดูว่าพี่จันโอ้ลีซ่าบ้าเลยจันโอ้แท้ตอนนี้จีจีที่จีตลาดจีจันโอ้ลีซ่าเลยกูอุดรู้ซอสุราอุบไปจันโอ้เปล่าเลยว่ามันจันโอ้แท้แต่จีจันโอ้บูราชีไม่เช่นเลยอุดรู้ซอสตุเปียวว่าเลยว่าเนาะกูไม่แก่เนี่ยจันโอ้เปียวว่าเลยไอ้สกาลีจันโอ้ก็เปลี่ยนก่อนนะจันโอจันโอรู้อุลจีบ่เนาะคุยนะคะจันโอเราดีตันตาวเองกันอันนี้เนี่ยจันโอดีปันดีท่านยังไงดีบีแอนารีอันนี้เราอามาดีบ่ผู้บีแอนารีบ่ดีตาวเองกันอันนี้เนี่ยจันโอโหอันนี้เราจันโอติดติดเซ็งเนี่ยจันโอโหลดสองเกเรบ่เนาะติดติดเซ็งสุดาจันโออ่ะนายงานนัดเดียวตายนานเลยพี่เด็ดตัวจังจันโอนายงานนัดเดียวอันนี้เนี่ยมีมาลิมยูเดมาดียูตาสว่าจูซานี่เด้จันโอเล่ที่ผมมาตุยมาเก่งบ่เนาะมีมาในงานตามมาเนี่ยตายตามมาเนี่ยดามิจันโออันยาตุยอันยาอีป่าเดี๋ยวจันโอเปียวมาจันโอกูจันโอเฮ้ยเพื่อนจันโออันยาตาดิจันโอเล่าหนี้เรื่องยาสูจันโอตาตบหัวจ่าเลยจันโอกูจันโอเล่ตายนานเลยตบหัวมันเท้าจันโอเล่อันยาตุยป่าเลยจันโอเทมีเดียบ่เนาะป้าจังเลยสุดจันโอชมีด้วยจันโอดีเลสีดีตอนนี้จันโอเล่าเขยดาวแล้วสิกูรู้สอจันโอกูร้องจันโอเดี๋ยวเล่าดังมาจันโอคนนั้นไม่ทั่วมาเลยจันโอมาเทนท้าวบ่เนาะจันโอลงเนี่ยยาลีดียาแล้วสิแต่แกเซลีดิแต่แกนั้นไม่จีเรฟเฟอร์ริซิงนี่เนี่ยสายเนาะจันโออาทีพี่บอกว่ามีโมตมองเล่าไปจันโอมาสีเลยแต่จันโอเย่แล้วสิเราสองจันโอตีเดียบ่เนาะจันโออารมณ์แบบตั้มมาท่าเลยบ่เนาะจันโอกูจันโออารมณ์แบบตั้มมาท่าเลยจันโอดีตอนนี้มาลงนี่เดียยาลีก็เพราะไม่สมมาเพียวป้าเราวะเนาะจะช้ามีหาจีดีเล่าในเรื่องดีทักกูจันโอ้จันโอ้เล่าในเรื่องยาดีดีก็ที่แต่ว่าเต็มมงตะมงสารเราไปจันโอ้ชีเดียวจันโอ้ตั้มมาถ่ายเลยวะโอเคคุณอากูตัวรู้สับเพียวว่าตัวกุยนักไงจันโอ้ที่ท่านยังไงท้าวจีซ่าส่วนใหญ่ดาวกุยไม่เก๋กูไม่เก๋วะเนี่ยจะได้จีเลยสุดว่า
อาจารย์น่าสนใจก็ยินก็ให้ที่เลชีทับปูไปใส่ครับฉันว่าอะไรเลยทุกประโยชน์ทุกคนเนาะฉันว่ากูฉันว่าอะไรอยู่น่ะมาตั้งมาท้าวเปล่าจีซ่าอย่าดูฉันว่ามาตั้งมาท้าวจีซ่าเงี้ยซ่าแล้วซ่าฉันว่ามาตั้งมาท้าวฉันว่านายนี่เด็กประกันนี่เปล่าฉันว่าเราเนี่ยเลชีพี่ว่าเด็กโอ้กูยินรู้สอละเฮ้ยสักการะประกันพี่ว่ามาบ่เนาะแต่ทุกอย่างลบีดีบ่เปลี่ยนเลยพี่ว่าฉันว่าอะไรมันยาวกว่านี้ลูกฉันว่าบ้ามาหมดเลยลุงเลี้ยดียาวกว่าลูกเนาะอาตายยังไม่พี่ดีเลยลุงเลี้ยดียาวกว่าฉันว่าดาวฉันว่าดีไล่เลยฉันว่าเปลี่ยนแปลงผิดเลยอะลูกบอกตัวเราฉันว่าหมดเลยพี่ว่าถ้าเกิดจีซ่าฉันว่าเทนี่จ้าเราบ่เนาะฉันว่าถ้าจีซ่าเนี่ยมีไฮซีบ้าเลยฉันว่าถ้าเกิดโอ้เต็มมงนี่เต็มมงนางมาโอ้มาพี่บ่เนาะเชื่อเปลี่ยนมาสุดเส้นอะลูกจ้าไม่บ่อาฉันว่าบ้าจังที่คุณบอกนะเฟซบุ๊กผมมาฉันว่าบ้าจังที่พอลาเลสหรอสาวต้องจะพยายามบอกนะฉันว่าที่อามาดีกระเดียถ้าเราเชื่อยังจะเอาฉันว่าเปลี่ยนเปลี่ยนอะไรสาวไปมั้งที่อามาดีกระเดียก็ฉันว่าก็มีมาตัวนึงก็จะต่อที่พวกกระเดียอันว่าฉันว่าบันไดไปสั่งยาก็สัตว์ชูฉันว่าเปลี่ยนเลยพี่เชียงยันเนี่ยฉันว่าที่บันไดดาวเองก็ดาวเองก็ทั้งสองนี้ไปสูบเลยฉันว่าไล่ปอแต่เคยเข้ากันในสายบีคู่เชนี่ที่จันทร์ดีไลฟ์ลุยนี่เนี่ยจันทร์เปลี่ยนจินพิจิตรบ่จันทร์ดีไลฟ์ลุยนี่เปลี่ยนอะไรก็จันทร์นั่งเมลูจินโลจันทร์นั่งเมย่าจินโลจันทร์นั่งเมจีจินโลจันทร์เนียย่าจินโลสุดเลยสิคู่จันทร์มาทัศน์มาจันทร์มาชี้เก็บเอาถ้าเราจันทร์พูดไปเนี่ยจันทร์เปลี่ยนจินพิจิตรในงานถ้าจะอยากจันทร์มีมาในงานมานี่เลยท้ายนั้นเลยจันทร์รู้มีมาในงานอะไรไอ้ที่ตัวกูจันทร์ที่ตัวนั้นอยู่จันทร์ตั้งนายเนี่ยประกาศในวิโรตั้งนายส่งจันทร์ดาวเองท่านส่งเนี่ยสิ่งที่จันทร์โอเคเลยจันทร์ติดต่อมาสาวจันทร์เย่เข้ามาส่งจันทร์บันทึกมาเลยจันทร์มาเดินหาถ้าจันทร์เลชิตอนนี้เราเด็กกาละโอ้ยจันทร์นั่นเมย์พูดสิจันทร์กูยี่ที่เนี่ยกูยินการเนี่ยจันทร์มาใช้สามีสูรเสียงเนาะจันทร์ยินว่าจันทร์ยีบีเต็มปีตุลีด้วยจันทร์เราใช้เกเรจันทร์ลุงมุยไปสั่งยาลุงมุยကျွန်တော်တို့နာရီတာရီတာရီနာရီပေါ့နော်နောက်ပြီးတော့လူငယ်ပိုင်းဆိုင်ရာကျွန်တော်ကကျွန်တော်အသက်ကျွန်တော်လူပြိုအရွယ်ပေါ့လူပြိုဆိုတော့ကျွန်တော်အသက်ပေါ့နော်16 18 16 18ကနေစပြီးကျွန်တော်လောက်ခဲ့တယ်ဒီနေ့ဆိုရင်တော့ကျွန်တော်ရဲ့အသက်ဒါ10ကျော်ဝိုင်းပေါ့နော်ကျွန်တော်လောက်ခဲ့တဲ့အရာလေးတွေအများကြီးရှိပါတယ်အခုမှတချို့ပြောတဲ့ဖင်ရပြီးတော့ကတော့ပါနော်ကတော့ပါကျွန်တော်လည်းအသက်ကြီးရလို့ကြည့်နေကြောင်းကတော့ပါဖင်ရရကျွန်တော်ဒီနိုင်ငံကိုလောက်တယ်နာမည်ကြီးကျင်တော့ကျွန်တော်ဒီနိုင်ငံကိုလောက်တယ်ပေါ့နော်အဲ့လိုထင်ကြတဲ့လူတွေအများကြီးရှိပါတယ်ကျွန်တော်ကအရင်ကတည်းကဒီ bright ဘိုင်းဆိုင်ရာကိုကျွန်တော်လှုပ်ဆောင်ပေးနေတဲ့လှုပ်ဆောင်ပြီးတော့ကျွန်တော်ဒီလှုပ်ခဲ့တဲ့လူတယောက်ပါကျွန်တော်အေဂျင့်မှုကိုကျွန်တော်ကြိုက်တယ်တည်ငင်းမှုကိုကျွန်တော်သဘောကျတယ်နောက်ပြီးတော့လူတစ်ဖက်သားကကူညီနေရင်လူတစ်ဖက်သားအဆင်ပြေသွားတယ်ဆိုလို့ဆိုရင်ကျွန်တော်အနေနဲ့PT ဆိုတဲ့ဝမ်းသာမှုပေါ့နော်သူ့အပြုံးလေးတစ်ချက်ကကျွန်တော်အတွက်ကျွန်တော်ရင်အေးမြစီတဲ့ကျွန်တော်အတွေ့လေးကျွန်တော်မှရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကိုကြိုက်တယ်ကြိုက်တဲ့လူရှိတယ်လို့ကျွန်တော်ကိုမကြိုက်တဲ့လူကျွန်တော်ကိုမုန်းတဲ့လူတွေလည်းရှိတယ်ဘာကြောင့်လဲကျွန်တော်အပြစ်မတင်ဘူးအပြစ်လည်းမပြောဘူးကျွန်တော်ရဲ့ဝေကြွေးရှိလို့ကျွန်တော်ဆွဆွဲမှုတွေပြောဆိုမှုတွေတိုက်ခိုက်မှုတွေအထင်အမြင်လွဲမှုတွေပြစ်တင်ရှုံ့ချမှုတွေကျွန်တော်အများကြီးကျွန်တော်ကြုံတွေ့ခဲ့ရတယ်ဒါပေမဲ့ကျွန်တော်အရင်ကကျွန်တော်သုံးနေတဲ့စကားလုံးတစ်လုံးရှိကြပါတော့ကျွန်တော်ဆွဆဲမှုတွေကျွန်တော်အများဆုံးကျွန်တော်ကြုံခဲ့ရတယ်ကျွန်တော်ကိုအထင်မြင်လွဲမှားမှုတွေပြစ်တင်ရှုံ့ချမှုတွေမနာလိုဝင်တုံမှုတွေများစွာကျွန်တော်ကြုံခဲ့ဘူးတယ်ပေါ့ကျွန်တော်ရဲ့ဘဝမှာပေါ့နော်ဒါပေမဲ့ကျွန်တော်စကားတစ်ခုကိုကျွန်တော်ရင်ထဲမှာအမြဲတမ်းဆွဲမှတ်ထားတယ်ကျွန်တော်ဘာကိုဆွဲမှတ်ထားလဲဆိုတော့မြစ်တာကရောင်ပြန်ဟမ်းမဆိုတဲ့စကားကိုကျွန်တော်အမြဲတမ်းဆွဲမှတ်ထားတယ်။ဝိဆိုတာကနောင်ဘွားမကူဘူးဒီဘွားမှာလေတယ်ဆိုတော့ကျွန်တော်ရဲ့ဒီလက်သုံးစကားကိုကျွန်တော်အမြဲတမ်းကျွန်တော်ရင်ထဲမှာဆွဆွဲမြဲမြဲကျွန်တော်ထားတာတယ်။အဲ့ဒီကျွန်တော်ရဲ့စကားကိုဆွဲမြဲမြဲထားတဲ့ပြောရမယ်ဆိုစိတ်ကြောက်ပါနော်။လူတစ်ဖက်သားကိုထိခိုက်လို့လည်းစိတ်တော့မရှိပါဘူး။ပြန်ပြီးတော့သူတို့ရဲ့ဆွဆွဲမှုတွေသူတို့ရဲ့ပြောဆိုမှုတွေသူတို့ရဲ့မုန်းတီးမှုတွေသူတို့ရဲ့နာကျင်မှုတွေကပြန်ပြီးတော့ပြန်လဲခံစားရတယ်။ဒါကတော့ကျွန်တော်တို့ရင်နဲ့ကိုယ့်ရဲ့ရင်ထဲမှာထားတဲ့မေတ္တာတရားကြောင့်
ตัวรู้มาก้าวเจนในฮาร์เร่ตัวรู้กูตัวรู้พยายามวิโรที่ลาเร่พยายามวิโรพิชพอลาเร่พยายามวิโรพิเศษลายาเร่ถ้าเราดูภาษาจีนเสียแล้วมโหจีนสุดแล้วมโหถ้าฉันเอาไปพยายามพิจารณาเนาะฉันเอาไอ้ตีไม่สวยฉันเอาแต่จีเรดูดีเนี่ยมีอะไรฉันเอาแต่ตีเรดูดีเนี่ยมีอะไรมีอะไรดีเท่ามาสีเดียวเนาะอะไรเว้ยกูน่ะโหอู้ดรู้สอบพิวาดรู้ปะก็ยิ่งนักไห้เนี่ยถ้าโหก็จีซ่าฉันเอาท้าวปูสุดละฉันเอาเราว่าอันเรามาดูท้าวฉันเอาเจ้าเราว่าเจ้าก็จะมาดูท่าอะไรคือตอนแรกยิ่งมาสุดที่อายาใครน้องชี้เลยส่วนที่ปัสเซ่วันปัสเซ่วันปัสเซ่เราว่าเจ้าว่าตรงนี้แต่ต่อมาวันปัสเซ่เจ้าฮับฮับฝนเนาะด้วยมาส่วนเจ้าอันเราไปจังหวัดต่อมาท่าละอันเราไม่จีบด้วยจังหวัดต่อมาท่าละเพราะฉะนั้นเจ้าบ้ามูดะกังเลยดิตัวมีอะไรเจ้าว่าโหติดต่อเซรีเลียมโหตะเกะโหเซรีเบรดิเลียมโหเจ้าว่าอะไรไม่เจ้าหน้าที่ว่าเลยเช่นอาจจะเราดีกูบาร์เราชิกูเย่เจ้าหน้ารู้บัดเจ้าหน้ารู้ที่ตัดติ้งตัดตองลำดีตัดติ้งตัดตองนัวเจ้าหน้าไลฟ์เล่นวิวเพื่อเช่นมามาตัวที่ว่าจ่าเราเนาะอันดับวันนี้ใส่เจ้าหน้าไลฟ์เล่นได้ขั้นขนาดเล่นวิวเนาะเล่นนะครับอะไรเจ้าหน้าไปแบบอะไรไปแบบเลยกูจะรู้ส่วนเลยดีไลน์นี้จีเนาะเพราะว่ามันเทมาเลยเจ้าหน้าพาเขามาเลยพ่อป่าวอะไรจีเลยเจ้าหน้าโอ้โหเนี่ยมันเหี้ยวเลยบ่เนาะเหี้ยวยังไม่เบี้ยวไปเนี่ยกูยิ่งนะก้าเย่ฉันเอาชีสทับบุเลยมะฮุบเอาเอาไปต่อฉันตั้งในในบังคับฉันเอาตั้งในเตาฉันท่านในดาวะฉันเอาอะไรมาเมียวไปเนี่ยฉันเอาบางโมเดลโอ้คลิ้นตึงเงี้ยลีบะตึงเงี้ยลีบะฉันเอาเล็บยกไปเลยจิตตัวเล็บพี่ฉันเอาน้ำมาปะหุ่นเราเนี่ยสุดาเลยมันเดียมุ่งด้วยมันเดียด้วยฉันเอาไม่ในที่รู้บ่เนาะฉันเอาไม่ในที่เนี่ยมันเดียแรงจังบ่ฉันเอาจะดีดีได้พี่ป่าเลยကျွန်တော်တို့အချင်းချင်းအရင်ဖြင်းပြောမယ်ဆိုရင်ရံဖြစ်စရာမလိုဘူးဗျအမှန်တရားဘာလဲဆိုတာသိဖို့လိုတယ်ကြီးတာဖြစ်ဖြစ်ငယ်တာဖြစ်ဖြစ်ကျွန်တော်တို့အသက်ရွယ်ရကျွန်တော်ဆိုအသက်အများကြီးငယ်တယ်အများကြီးငယ်တယ်ပေါ့နော်ကျွန်တော်တို့ကအသည့်တရားများတိုင်းလဲအမှန်တရားကိုသိကြလို့သတ်မှတ်လို့မရဘူးဗျအတွေ့အကြုံများတိုင်းလဲအမှန်တရားကိုသိကြလို့လဲသတ်မှတ်လို့မရဘူးအမှန်တရားကဘာလဲဆိုတာကိုကျွန်တော်တို့ကိုယ်တိုင်ကသာသုံးသက်ပြီးတော့မှဆုံးဖြတ်ရမယ်အချိန်ပေါ့နော်အရာဖြစ်တယ်ဘာကြောင့်သုံးသက်ပြီးတော့မှဆုံးဖြတ်ရမယ်အရာဖြစ်တယ်ဆိုတော့အမှားနဲ့အမှန်ဆိုတာကျွန်တော်တို့ဝေခွဲရခက်တယ်ဗျအများအဖြစ်ကကျွန်တော်အမှားကိုကျွန်တော်တို့ဒူတော်များကြိုက်ကြတယ်အမှားကိုဥပမာကျွန်တော်ဒီကျွန်တော်တို့လူလောကနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်အမှားကိုဘာကြောင့်ကြိုက်ကြလဲ1အမှားကလူယုံတာလူတွေယုံကြည်တာလူတွေယုံကြည်မှုကအများဆုံးရထားတယ်အမှန်တရားကိုလူတွေကြိုက်တာနေတယ်အမှားကိုလူတွေကြိုက်တာများတယ်လိန်ယဉ်ကျေးမှုနဲ့ရိုင်းဆိုင်မှုဆိုရင်ယဉ်ကျေးမှုကိုလူတွေနှစ်သက်တာနေတယ်ရိုင်းဆိုင်မှုကိုလူတွေကြိုက်နှစ်သက်တယ်လူတွေကြည်နူးတယ်လူတွေဝမ်းသာတယ်လူတွေကြည်တာများတယ်ဒါလက်ရှိဖြစ်ပေါ်နေတဲ့ကျွန်တော်တို့ဒီ social media မှာလက်ရှိဖြစ်ပေါ်နေတဲ့အရာကျွန်တော်ပြောပြတာပေါ့နော်အဲ့လိုပဲကျွန်တော်တို့ကဒီလက်ရှိဒီ online ကာလာတုံနှင်းဆန္ဒတွေပြကြတယ်ငြိမ်းချမ်းစွာနဲ့ဆန္ဒပြတယ်ငြိမ်းချမ်းစွာနဲ့ဆန္ဒပြအနေနဲ့အသက်ပေးလိုက်တဲ့ရဲဘော်တွေများရှိတယ် okay အမပြောခင်ကျွန်တော်လက်ရှိဝတ်ထားတဲ့အဝတ်စားတွေပေါ့နော်အရင်ဆိုရင်ကျွန်တော်ရဲ့ဒီကျွန်တော်အမြဲတမ်းကျွန်တော်ရင်ထဲမှာရှိနေတဲ့ကျွန်တော်ရင်ထဲမှာရှိနေပေါ့နော်ရှိနေတဲ့ကျွန်တော်အညာဒေသရဲ့ကျွန်တော်အညာသွေးတွေပါတာပေါ့ညာဒီတိုက်ရဲ့ကျွန်တော်တစိမ့်လေးဖြစ်တဲ့ရင်းဆိုရင်တော့ MRD ပေါ့အခုဆိုရင်တော့ BNR ပေါ့နော်အခုဆိုရင်တော့ BNR ပေါ့နော် BNR ဆိုတာကတောင်တန်ဝ sorry ပါခဏလေးနော် okay BNR ဆိုတာကရင်းလုံး MRD ကျွန်တော်တို့မဟုတ်တော့ဘူးပြနောက်ချက်ကျွန်တော်ဝတ်ထားတဲ့အင်ဂျီကိုကျွန်တော်ပြပြမယ်ဒါကကျွန်တော်ရဲ့ training ဆန်နဲ့ကျွန်တော်ဝတ်ထားတဲ့အင်ဂျီလေးကျွန်တော်ရဲ့ချူနေစာနဲ့ကျွန်တော်အုံနောက်တွေကျွန်တော်သုံးတယ်ကျွန်တော်ရဲ့အတွေ့တွေကျွန်တော်သုံးပြီးတော့ကျွန်တော်ရရှိရတဲ့ဒီဝယ်ထားတဲ့အဝတ်စားလေးပေါ့နော်ဒီအတိတ်ပဲကိုကျွန်တော်တအားသဘောကျတယ်ဗျကျွန်တော်ပြောပြချင်တာကတော့လွတ်လပ်တဲ့အခါမှာအမျှဝေပါဆိုတဲ့စကားလုံးကကျွန်တော်ရဲ့ကိုယ်တွေ့လက်တွေ့ကျွန်တော်ရဲ့ငွေချင်းအတိမိတ်ဆွေပြောခဲ့တဲ့စကားလုံးတစ်လုံးဗျဒါလက်ရှိဒီဗီဒီယိုလေးရိုက်ထားတာရှိတယ်ပေါ့နော်ကျွန်တော်ဒီဝန်စားလေးကျွန်တော်ဝတ်ထားရတယ်ပေါ့နော်အခုနော်
ปุ่มมาส่วนน่ะจะน้องมีนู่นเลยจะน้องพีเอ็นอาร์อีตัวละครบ่เนี่ยเราอามาดีบ่ตัวละครจะน้องวุ้นเซนฮาระจะน้องมีเนี่ยจะน้องวุ้นเซนฮาริชีเลยสกาลงตะลงพี่ออกมาส่วนเลยจะน้องลุงเนี่ยสกาโรชีเลยสกาโรเล่เลยดาบิมเม่จะน้องรู้ว่ามันเดียร์ด้วยจะน้องพี่อสุเดียวเนาะพื่อซีอยู่กูซาบิวพื่อซีด้วยกูซาบิวเลยสกาโรพี่เลยพื่อซีกูกูซามพี่อุส่วนพื่อซีกูซามพี่เลยสกาโรพี่เลยบ่เนาะจนมันนี่อะบ่เนาะจนปุ๊ล่ะเดคุณน่ะอะตันไฟล์นี่บ่วิดีโอไฟล์นี่บ่อะห่าเราจนว่าพูดป่ะล่ะบ่จนเราหมดบ่ไอ้นี่วิดีโอไฟล์นี่อ่ะที่เล็กสิจนโหตะอี้บ่เนาะถิ่นจี้ไมค์เกอร์ก็ช่วยได้มาครับมาๆๆน้าเฮาครับมาๆๆไมค์เกอร์ก็จี้จะถอดกูแล้วแต่กูใช้อยู่แหละคลิปเนี่ยไอ้โบดกาลูกก็จี้จะถอดกูเอ้ยยังถอดกูเลยจนอะเรายิ่หมิ่นเนี่ยลูกคุณน่ะจนเปียวอยู่ว่าကျွန်တော်အဲ့လောက်အဆင်မရှိဘူးကိုကြီးငကားအတွက်ကျွန်တော်ကဟိုမီမုံလေးတက်မှုံတာမှတချမ်းတောင်ပြည့်ဘူးကျွန်တော်လက်ရှိတက်ဆောင်နေတဲ့ရာအာဒါဟိုဒီဥဒရိုးစော်လာဗျအဲ့ဒါကျွန်တော်ပြောပြတယ်ဖြစ်တယ်ပေါ့နော်အာသူတို့ပြောနေတဲ့အာဟိုတိုက်ခိုက်မှုတွေပြောဆိုမှုတွေဆဲဆိုမှုတွေကျွန်တော်ကလူတိုင်းမမုန်းဘူးပေါ့နော်ကိုယ့်ရဲ့ဟိုပြောရုံကြည်ရရုံကြည်ရနောက်ပြီးတော့ကိုယ့်ရဲ့ကိုယ့်ခွေရာကိုယ့်ခွေရာပေါ့ဘာသာတရားတော်လကောင်းကျွန်တော်ယုံကြည်ရတော်လကောင်းပေါ့ကျွန်တော်တို့အနေနဲ့ကလူတစ်ဖက်သားကိုစော်ကားပြောဆိုလို့မရဘူးဒါသူ့ရဲ့freedom ပေါ့လွတ်လပ်မှုဆိုတာရှိလူသားတိုင်းမှာကျွန်တော်တို့လွတ်လပ်မှုလွတ်လပ်စွာကျွန်တော်တို့ဝေဖန်ပိုင်းခြားနိုင်မှုလွတ်လပ်စွာပြောဆိုမှုရှိတယ်ကျွန်တော်လူငယ်တယောက်နဲ့ကျွန်တော်ပြောမယ်ဆိုလို့ဆိုရင်တော့နားလည်ပြီးတယ်ပေါ့နော်ဒါပေမဲ့ကိုယ်လုံးနေတဲ့အရာကပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းအဝိုင်းအပြီးတော့ကဘာကြီးနဲ့တဟဆာတာရှိလားဆိုတာကိုပေါ့စဉ်းစားစီခြင်းတယ်ပေါ့နော်โอเคပါဒါတော့ဒီတချောင်းပြီးွားပြီပေါ့ဒီတစ်ပိုက်ပြီးွားပြီထားလိုက်ပါတော့ဒါတော့ဒဲပေါ့နော်အခုဝင်ငါဝဋ်ထိတင်ခါနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်ထပ်ပို့ပိုင်းဆိုင်အောင်ကျွန်တော်ပြောချင်တယ်ထပ်ပို့ပိုင်းဆိုင်ကျွန်တော်ပြောချင်တာကတော့လက်ရှိကျွန်တော်တည်ရှိနေတဲ့တည်နေတဲ့ပေါ့နော်ကျွန်တော်နိုင်ငံဒေတာမှာဆိုလို့ရှိရင်ဒီထပ်ပို့တော်တော်များကလောက်စားလာတာတွေများတယ်ဗျဒါကတော့ကျွန်တော်အရင်လွန်ခဲ့တဲ့ကျွန်တော်နှစ်နှစ်လွန်ခဲ့တဲ့3နှစ်လောက်ကလေးကကျွန်တော်ပြောနေတာပါကျွန်တော်အရင်လွန်ခဲ့တဲ့3နှစ်ဆိုရင်တော့ကျွန်တော်ဟိုပေါ့ဟိုပါတီပတ်ချက်ကောင်လေးပေါ့နော်ဒါကျွန်တော်လှုပ်ဝက်စာကျွန်တော်လုပ်နေတယ်ပါတီပတ်ချက်ကောင်လေးဆိုပြီးတတ်မှတ်ပြီးတော့ကျွန်တော်ပြောစကားကိုလုံးဝမယုံခဲ့တဲ့လူတွေအများကြီးရှိတယ်ပေါ့ထပ်ဖို့ပိုင်းဆိုင်ရကိုအဲ့တော့ထပ်ဖို့တွေကတအားကျွန်တော် TikTok လို့ကျွန်တော်တအားဒီ Facebook ပေါ့နော်ဗီဒီယိုအတူလေး click လေးတွေကတအားခက်စားလာတဲ့အချိန်လေးတွေတားခစားလာတဲ့အချိန်လေးတွေမှာဆိုလို့ရှိရင်လူတို့များရင်ကြတယ်ဗျ။ကျွန်တော်တို့လို့ဘာမဟုတ်တဲ့အခုအချိန်နဲ့ဘာမဟုတ်တဲ့ကောင်းလေးပါပဲ။ပြောနေတဲ့လူတွေဆိုလို့ရှိရင်တောင်းတမယုံကြဘူး။ထပ်ပူတီကကိုကျိုးစွန့်နေထပ်ပူရှိတယ်လို့ဒီတော်လန်ยีကိုအကြောင်းပြပြီးတော့ကိုကျိုးစီဘွားအတွက်လုပ်နေတယ်။နောက်တော်လန်ยีကိုအကြောင်းပြပြီးတော့မိမိတို့ရဲ့နာမည်ရရှိမှုအတွက်မိမိ like and share follower နောက်ပြီးတော့view တွေရရှိဖို့အတွက်နောက်ပြီးတော့ TikTok ဆိုလို့ဆိုရင်ကျွန်တော် view များ view ရတာများတာနဲ့ကျွန်တော်ပတ်စံနေဝင်ရရှိတယ် Facebook ဆိုလည်းအဲ့လိုပေါ့နော် like follow like တာ view view ရတာများတာဆိုလို့ဆိုရင်တော့ပတ်စံနေရတာများတာရှိတယ်နာမည်ကြီးဖို့အတွက်အားလုံးတတိထားမိတာမသိဘူးနော်နာမည်ကြီးလာတာနဲ့အမျှ Selly တော်တော်များကျွန်တော်တို့တကယ်နာမည်ကြီးတွေတော်တော်များနာမည်ကြီးလာတာနဲ့အမျှနံပါတ်1နာမည်ကြီးအောင်လုပ်မယ်လက်သုံးချောင်းထောင်မယ်ပြီးွားရင်အမေတာအမေသမီးပါနောက်ပြီးတော့အမေတချင်းနေဖွင့်မယ်အရှုံးမပီးနေမိငယ်ရဲ့ဆိုအဲ့အချင်းတော့ပါနောက်တစ်ခုရှိသေးပါရဲ့ကျွန်တော်အမြဲတမ်းကျွန်တော် TikTok မကစားဘူးအရင်ကတော့ဖွင့်ထားရှိတယ်အခုတော့ကျွန်တော်ရဲ့အကောင့်ကဖြုတ်ချပလိုက်တယ် TikTok ကျွန်တော်ဖြတ်ချလိုက်တယ်ပေါ့နော် Uninstall လုပ်ထားတယ်နောက်တစ်ပုံရှိသေးပါတော့ကဘာမချီဘူးဆိုတဲ့အဲ့တချင်းလေးပေါ့အဲ့ချင်းလေးနဲ့လက်ညှိုးသုံးချောင်းထောင်းတယ်သူများဆန္ဒပြရင် like ပြရတယ်။သူများလို့တချင်းနေဖွင့်ပြီးတော့ကျွန်တော်တို့နမေဒီလူကျင်တဲ့လူပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်ပေါ့နော်။နမေရလာနေမှာနမေကြီးွားပြီဆိုလို့ရှိရင်အဲ့လူတွေကလုံးဝပညာပေးဇလန်းတွေရိုက်တယ်၊ပညာပေးကားတွေရိုက်တယ်၊တော်လိုင်းကြီးကားတွေရိုက်တယ်။ဒါပေမဲ့ရင်ထဲမှာတော်လိုင်းကြီးစိတ်ရှိလားဆိုတော့လုံးဝမရှိတဲ့လူတွေလည်းအများကြီးရှိတယ်။ကျွန်တော်ဒဲ့ပြောရတယ်ကျွန်တော်။ဒါပေမဲ့ဘာလို့ပြောရလဲကျွန်တော်ပြောဘူး။အားလုံးလည်းသိမယ်၊အားလုံးလည်းမြင်မယ်။ဘာကြောင့်ဒီလိုလုပ်လဲဆိုတာတဲ့နမေကြီးပေါ့once number one ပေါ့နော် favorites ပြောမှဆိုတော့သူတို့ဟိုကပြောမှဆိုတော့ view တွေရရင်လေလူတွေအထင်ကြီးအောင် attention နဲ့ရှာတယ်ကျွန်တော်ကဒီလိုပြောနေလို့
มันน่ารู้รู้หมดเนาะจนเราจีวันนั้นเราคุ้มมาไม่ใช่จนเราลงเนี่ยจนเราพยายามกระโดดกระโดดจนเราลงว่าจนเราอ้าวจนเราเย่โอ้พี่ว่ามันส่งฮอลลีเดย์สุดเลยสิจนเราลงว่ามาอ้าวมันเอามูลยานี่มุ่งชกจนเราแรงนี่ละอ้าวเขาแค่ว่ามิงลาเปียจนเราค่ะจนเราแรงนี่ละท้าวเสาจนเราดีรู้พี่ว่านี่รู้จนเราตุ้มยาวจีวันน่ารู้มันน่ารู้ร่ารู้จนเราพี่ว่าแต่ชีวิตลุงก็ได้ท่านเนี่ยเล่าเกลี้ยบุ๋ยสิ่งที่ก่อนหนูจะนั่งรู้ไอ้ที่จะนั่งรู้ปีดูเย็นนะปีดูยังไงไอ้ไอ้ยานิสเซมวะเนาะปีดูยังไงเนี่ยเซจะนั่งที่จอดอะไรปีดูไฟนี่ดีสิเลยจะนั่งที่ปีเกเรสักสักบลูเวนลามเนี่ยบลูนีเนี่ยจะนั่งที่นั่งเงี้ยถ้าพ่อเวนไลน์เนี่ยบลูเล่าสามเนี่ยสุดเลยหาจะนั่งพูดกันได้สิจะนั่งไม่จะนั่งเต็มยาไปไหมจะนั่งพูดอะไรพูดกันได้สิเลยแต่ที่ปีเกเรสิบุเลยจะนั่งก็ตอนนั้นยี่กูชิ้นเปียงมาสุดเนาะเส้นมันเนี่ยจันทร์เราเฟเรดิมุกเวซีเนี่ยลูลูด่าไรลูด่าไรตายินตาไรตายินตาลูด่าไรส่วนจันทร์มีมาในงานสิ่งเดียวลูบ้าส่วนลูมีสุดที่อารมณ์จันทร์เราเช่นพี่มาส่วนว่าลูคุยแต่อุตยาวชนยาเสจินเนี่ยสิ่งเนี่ยจันทร์เราเกิดอะไรเช่นเดียอแมนเดียอัตว์จันทร์เราไต่เป้าเว้นอแมนเดียอัตว์เนี่ยจันทร์เราทุบปอสานาบีอาบิโอป่าวเงินอะไรเช่นเดียดิลูตีบาซีดิลูพี่มาส่วนว่าเช่นนู้นเช่นสายจันทร์เราสิ่งเกิดมาหอบูยิ่งยิ่งจันทร์เราเที่ยวนั่นเที่ยวสิ่งเกิดดูดีเลยมาหอบูดาวจันทร์เราหนาเลยบูดูเลยดูชัวร์เนาะอากาศอะไรมองนี่โอ้ลบะดอดะมหะเลยวะเนาะต้องมีดอกเที่ยวเที่ยวมองดีเลยสิเจอะลูกเอ้ที่ตอนนั้นทับบุรีมาเลยอะลูกเนาะกูจูดะต้องอยู่ว่าช่วยสูรุสิงจันทร์ไปแบบมันเนาะดาวเราโอเคจันทร์เราเจอเยอะไปเลยท่านตอนนี้ทับบุตรตอนนี้สิปัทมาจังสเปนสิเจียอย่างนี้จะเป็นคนนะสเปนซีเรียลูซูเองลูมบัตติตูมบัตติเปล่าอย่างนี้จะนอนดูดีก็สั่นหรือบาร์เราเล่าได้น้าวันจะนอนจะติดต่อเรื่องปอล่าเลยโซเชียลมีเดียปอล่าไอ้ยันเนี่ยเซนเนเมจีลาจีลาพระมารอหลังชาวตัวเรียลูน่ารอดสเปนเนี่ยตัวเรียลูสเปนวิโรจังสังเกตเปล่าอะไรสังเกตวิโรเซนเซมเซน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 เปล่าว่าเป็นสังเกตจีซีบีไอไปน้าวกาลีเนี่ยน้าวบริการีเนี่ยลูดีชิลล่าจ่ายลูดีง่ายสิเด้อเนาะอิงไปยาไปโอไปแชมไปเราพี่เราช่วยสุดเลยจันทร์เราจะตาลายสิเลยเปล่าจันทร์เราไม่มีอะไรมันเนี่ยก็สุดเลยจันทร์เราดีทับปูดีจันทร์เราดีซาต้าหูดีวะเนาะบลูดีบลูเววาเลยบลูดีเลววาเลยสุดเราปอวาราสิเลยเปล่ามันเนี่ยก็มันเนี่ยก็เลยปอวาเลยไอ้หน้าไปเนี่ยสายจันทร์เราทับปูดรอมีอะไรก็ดีไลฟ์ดีแชร์ไลฟ์ไลฟ์สตรีมในนารีนับวิดอจันทร์เราดีเจ็ดตัวเนี่ยเซนดีลุงเนี่ยก็ขนาดบาร์ดตัวเมียเนว่าละตุยอะไรบ้างนะดีนับไปคือดีเนี่ยการเปลี่ยนปอล่ะพี่พี่เจนพี่บอกว่าเนี่ยเส้นที่ต้องมาเปลี่ยนปอล่ะได้สิเดไม่ยอมนั่นหรือมาเปลี่ยนหรือช่วยส่วนมันจะลงนี่เลยดูดีสิตัวช่วยส่วนได้สิเช่นนี้ที่ในงานยี่ในตัวเรียนต้องใช้ภาษาสูดเรื่องนู้นดีมีอะไรสิเดจันทร์รู้ว่าช่วยในสารในจันทร์รู้ดันหาได้ภาษาในมีอะไรสิเดแต่ในช่วยส่วนแต่ในกองมันได้ยี่ปีดอกถ้าที่ลดลงว่าได้ดูดีลูมิวส่งนี่ยายป่าเลยบ่ตัวเองช่วยเนี่ยสัตว์ตอนนี้ตัวช่วยตัวนั้นเสียตัวตรงเสียตัวลีเซ่แล้วยายได้ลูกเช่นมาตอนนี้เนี่ยจะโดนยายได้ล่าสัตว์แต่ยายสาวสุดเด็ดที่ลูกเช่นนี้ยายสิกูจะสามบ้ามาไม่ใช่เด็ดแต่ช่วยตัวเซลีดีจะโดนเบี้ยจะน่ารอดแต่ไอ้ชั้นนั้นเนี่ยยายเนาะช่วยส่วนเบี้ยแต่ช่วยส่วนที่เตี้ยลีเนี่ยเราชั้นนี้เนี่ยยายสิไอ้เจ้าเนี่ยจันทร์เราหลังชาวตอนนี้ดูดิคือสเปนนี่สังเกตุการีว่าไปว่าได้ดูดิสิ่งเดียวช่วยส่วนมีมาในงานมาเต็มเต็มสิ่งเนี่ยแต่ขณะนี้เองเช่นมียาดีนับวิโรช่วยดึงเงินนับวิโรตัดสินมีน้องล้มลงไปในจันทร์เราดีเจ็ดได้สิ่งที่เจ็ดดีนี่ได้ดูดิเลยมีอะไรสิ่งเดียวเนาะจันทร์เราลงว่าจีวันนั้นเราคุ้มมาไม่ใช่หรือมันน่ารู้สิ่งเดียวจันทร์เราไม่ใช่หรือจันทร์เราพยองนี่แหละที่ตอนนี้ไปจังจานี่เลยจันทร์เราพยองจันทร์มาตีดังมองเนาะไปดูไปว่าแล้วงั้นยิ่งไม่พอใจอะไรบ้างสูรุพี่ว่าได้รู้สิ sorry ว่าฉันว่ามาพอใจมาพอใจเราอาลงกู้เยอะแต่พอฉันว่าอาลงแต่ยังยากหน่อยดูดิพี่ได้ด้วยจ้าก็ที่เนี่ยนั่นไม่จีดามไรบ้างเนี่ยนั่นไม่จีดามไรบ้างเนี่ยส่วนอาลงจะมาพี่ว่าเนาะช่วยสุดเกลือเนี่ยดูดิสิบนับไปดูอ่ะพี่ว่าเก่าหน่อยไม่ไรบ้างเนี่ยนับที่เช่นนี้เนี่ยฉันว่าตะคุบฉันว่าพี่ว่าจะน่ากะ
ที่นอกไปงาที่หุ่นเลชิทับผู้ดีสุดเสียงทับผู้ไปใส่ยามาส่วนตัวเย่ที่สี่มันแค่ไหนมีอะไรสิเปล่ามีอะไรจันทร์รู้ที่ตัวละอะไรวะเนาะที่ปงมาเวงเวยาสีบูดาตัวมีตัวตัวละอะไรตัวนี้มีอะไรปอละอะไรสิทับไปจันทร์ส่วนมีเพียงแต่ทับผู้วะแต่ทับบางปีวะมีเพียงอ่ะพวกสี่สี่กูแต่เช็คใส่ไปดูทับบางปีวะฉันนั่นเองมีแต่ยังแค่อะไรอันลูกทักไปมาเลยฉันรู้ว่ามีเพียงมาสี่ลีเดชีบอร์ดกับที่ที่ยาวจังยามาพิจิตรฉันรู้อะไรเปลี่ยนไหนแล้วฉันนี่เนี่ยก็ฉันรู้เปลี่ยนไหนมีเพียงอ่ะพวกสี่ดีทักไปเนี่ยสูรุสิงเลยที่จะตีจ่าเลยฉันรู้แต่พวกสี่ดีแต่เลือกสองนี่เลยพวกสี่ดีทักไปมุลูเลยฉันรู้มีเพียงพวกสี่จะช่วยฉันรู้ตีเลยทำไมไม่เปรียบเทียบนะเราเปรียบเทียบมาจะน้องมันยิ่งยงมาอู้แต่ช่วงเปรียบเทียบจะน้องคุยเฉยๆไต้หวันมวยเดียวเปรียบเทียบสิ่งเดียวช่วงเปรียบเทียบไต้หวันเองยังเหมือนกันต้องเรียกว่าเราเหมือนกันวิโรคุยเฉยๆที่เฉยๆมาเป็นมวยที่พี่ออมมาส่วนไม่เยอะจะน้องสิแค่มวยมีท่าสองนี่แต่ดาวน์นี่ลูกสองนี่ยังได้มีอะไรสิ่งเดียวช่วงสุดสิ่งเราตาดีเช่นยังเราเลิกเขยเดียวที่จะต้องเรียกเลิกเขยเดียวสิอาณาเชื่อโตแรงเกเรทับเป็นแม่พี่อันพี่ดอกพี่ดอกพี่อันหมอนพี่ดอกพี่อันสุดเลยได้เปรียบหรอสาได้เปรียบตาเก่าเลยเปรียบพี่ดอกพี่อันพี่ดอกช่วยสุรุสิงพี่ดอกพี่อันอาชีเดช่วยสุรุสิงเนาะที่ช้าไหนเงี้ยช้ามาตัวพี่ดอกมีมีเจ้าหนูโตแรงโตแรงบ่เนาะที่โตแรงยี่ตัวกูเจ้าหนูใส่หน้าว่าพี่ดอกแต่ถ้าใจตาบ้ามาฉันรู้กูเย่พี่ออมมาสนอดีพี่องเล่พี่ดอฉันรู้ลูกพี่องช่วยลูกกันนี่เด็กจะเย่บ่ดีเลยมีอะไรสิเด็กไอ้ลูกมีอะไรสิเด็กฮัลโหลฉันรู้รู้ป่ะเนาะรู้พูดจีดีกันช่วงสุดเลยสิแต่ลงว่าฉันมีมีเยนี่เยดีต่อเปลี่ยนไปแล้วนี่ทายเดี๋ยวรูปกูเลยมีอะไรสิเดี๋ยวช่วงสุดเลยสิฉันรู้ที่สิว่าจะมีเยลูเอ็งฉันรู้ต้องพูดกันเลยฉันรู้ที่ปงนี่ทายกันเลยฉันรู้ที่เสด็จนั่นมาลูกเขยเลยเสด็จนั่นมาลูกเขยเลยฉันรู้ที่ลูกสองเจ็ดที่ปงนี่ปงยี่ดีว่าเปลี่ยนเลยต้องพูดไปแล้วที่ตอนนั้นยิ้มอ่ะแต่พามันน้อยตอนนั้นอยู่ต้องชาบีดอจันโรที่ลุงเองก็ขันอาโรจันโรต้องส่งบุญเลยมีให้สิเลยถ้าเราตีท้าบอกเลยนับบีดอจันโรที่อาธรรมะประการนี้ยัดที่นี่เลยจันโรลุงมีสูตรีวะเนาะไอ้ลุงมีสูตรีอะไรจันโรเลชิอามันเดียประกาศยัดที่นี่เลยอามันเดียประกาศยัดที่นี่เลยลูดีเย่ปงยี่ตีโอ้อัตวินตะแรงตู้อยู่บีดอจันโรลุงเองก็ขันอาเลยนอบิดอจังที่ตอนนั้นยิ้มมาทักไปหมู่เดียวจังตั้งอยู่อย่างนี้เลยสิแต่เราตีท้าบุรุษเลยตอนนั้นก็ลาต้องเนี่ยเล่นในชีวะบีประตูเดียวที่ต้องเนี่ยเล่นเนี่ยเชิงคามาประตูเดียวเส้นเส้นเย่ตัวข้าแข็งบิดอเราสองนี่เลยเพื่อเพื่อสิ่งที่กะต้องเนี่ยตากลามาตัวแต่หมู่จังเนี่ยหมู่เดียวเนี่ยจังเราเพื่อที่ที่สองหมู่เดียวเราสองจะได้สิ่งเลสุราโกจีบิดอทักไปหมู่เดียวรู้อะไรบ้างเนาะแต่เราจังเนาะพูดสีบางกูจะเอาจันทร์พิจารณ์เนี่ยนับบีดอแต่ชั่วจันทร์มาเลยยังจันทร์ที่เขียนนั่นไม่จีสวานั่นไม่จีบีดอจันทร์ตอนนั้นอยู่ลูกเขยเลยตอนนั้นอยู่พี่เสกเลยนับไปมาจันทร์ที่ตอนนั้นอยู่ต้องใช้บีดอตอนนั้นยี่ตัวจันทร์เจมส์ชาชาสาบีดอมิมิสีบายตัวมิมิโกโจตัวมิมิมิดาสุตัวต้องใช้บีดอเลือกสองนี่เลยเซลี่ดีนั่นไม่จีดีจันทร์พิจารณ์เอาเขมยาดูสวัสดีบ้ายังไงเส้นซาบีดอเส้นยันบีดอที่ตอนนั้นยี่กูลุงเองก้าวขนาดเลยเล่นเลยบีดอฉันเอาลูกสาวนี่ได้อยู่จะได้จะพูดฉันเอาไม่ได้ยังแก่อะไรฉันเอาลุงเองดีแต่ในปัจจุบันฉันเอาหนี้อะไรแต
ชื่อส่วนดูคิดได้เลยชื่อส่วนเส้นมีแม่พามาเลยพี่นี่แกเนี่ยฉันรู้มีบ้านเนี่ยฉันรู้ดาวนี่ดาวเลยส่งเจนี่พี่นายแม่ส่วนเส้นเนาะขมยาดูมีตาสูขมยาดูสีบอยด้วยเฮียลูกเขยเด็กพี่บอกว่าเฮียช่วยที่สาวหน่อยฉันรู้น้ำทองจริงฉันรู้ลงว่าฉันรู้น้ำทองจริงเฮียช่วยที่สาวหน่อยฉันรู้เส้นเหมือนสาวคู่เชิงคำมาฉันรู้บรรลุลวะไม่สุราฉันรู้เปลี่ยนเจเน่อแมนเดียตัวเราสาวนี่เด้อแมนเดียโอพอท่องนี่เด้ลูดีตอนนี้อยู่จอมยาบิดอกูจะซีบ้าตัวเราเนี่ยดูจันทร์ที่เด้อจันทร์รุ่นนี้เนี่ยก็ป้าจะมาเปลี่ยนเลสุดาการ์ดจะช่วยยาเด้อแมนเดียสุดาคาร์ดไอ้ตัวลักขันไหนเนี่ยลูกว่าเนี่ยลักขันไหนเนี่ยลูกว่ามีอะไรจันทร์เล็กแค่เข้าห้องสอบแค่เข้าห้องมีอาสอบโลกธรรมบางมีอาสอบจันทร์แต่ตั้งเงี้ยเนี่ยจ้ะเนาะจงด้วยแก่อะไรบ่เนาะทีนี้ดิเชนที่ไอ้ตัวขึ้นไหนมาสู้รู้เส้นเนาะเขมรู้ไลน์บ่มาเขมรู้เปลี่ยนนี่จะสกิลลงนี่เขมรู้ยีนี่จะซาดาเรียเขมรู้ยีนี่จะมาป่าวสู้เรียหาวเขมรู้ไลฟ์เรียนบีรู้เปลี่ยนนี่จะหาเรียตอนไลน์ยี่มาเขมรู้กูจูไอ้ตัวยีนี่มาเราตอนไลน์ตอนไลน์อีกตัวหมดไปเนี่ยกูจูด้วยถ้าเป็นแม่เปลี่ยนมาแล้วลูจ้าก้องอ่องฮันสองวิโดเปลี่ยนนี่เด็กจันทร์รู้กูจูตอนไลน์อีกตัวสุดเลยยาเร็วนับผู้บอลเล่นเต็มวิโดขมยาลูจีดีป่ะอาลงอาลงว่าลูจีดีป่ะนับผู้บอลเล่นเต็มดีงามป่ะเนาะจำไลน์ได้จีมาส่วนนั้นดีงามนับผู้บอลเล่นเต็มวิโดเซนซาวิโดมาเปลี่ยนสิจิมาเลยจันทร์ดาวรอจันทร์ไลน์ที่มาจันทร์เพื่อนยิ้มผิดตัวเนาะโอเคปะลุงจังเลยจันทร์เพื่อนอยู่ไอ้สัตว์ตอนนั้นอยู่บลูจันทร์รู้ที่ต้องอยู่นี่เลยจะเต็มเช่นเพื่อชาซานี่เลยบลูลงนี่เลยบ่เนาะเลือกที่เนี่ยจันทร์เพื่อนอะไรผิดเดี๋ยวจันทร์ว่าบ้ามาโมได้กองนิดเดียวปะบ้ามาตอนนั้นยิ้มมาจันทร์เราพยายามไม่สวยเนาะที่นั่นจะจีเราบ่เนาะนั่นจะจีเราดอกมาจันทร์ว่าโอ้นั่นจะจีเราหมดแต่ว่าเราดอกมาจันทร์ว่าแต่ว่าไม่ใช่ใจกลางนี่เดียวป่ะจันทร์ว่าโอ้โหละชีบ่เนาะพยานี่เดือดรู้ดีกองนี้มาเทปานี่จันทร์ว่าบ้ามันพ่อเบาที่แกเซรีจีนยายชีบ่าเลยจันทร์ว่าลูซาลีบ่าลูมิโอลีบ่าบ่เนาะจันทร์ว่าตอนไหนเนี่ยประกาศนี่จันทร์ว่าเซซี่นี่เดียเฉียงลี่จันทร์ดีตอนไหนลี่จันทร์ว่าตอนไหนเนี่ยเฉียงลี่จันทร์ป่าวอยู่นี่แหละบ่เนาะแล้วส่องนี่บาดเลยภวยที่ตะภวยมาหมดบ่อันยูจิก็มาแล้วจนโหบ่เนาะตัดไหนเนี่ยเฉิงนี้มาตัดไหนเนี่ยปัญญายะนี้เนี่ยจังลงไปเนี่ยแล้วอันตรายสิบาดเลยหอบอันตรายสุเป็นแม้อันตรายสุขณะอถิงจิมาจะรู้อันเน็งแก่สิบาดเลยละสิปล่อยนี่แหละตะดิ้นถ่อนี่แหละจนว่าอจีไซสรว่าอะลุแหละอจีไซหมดบ่เปียจังติๆเลยบาเปียติๆเลยมาตอติๆเลยบาจนว่าโอ้ไลน์มาตัดโหลดอ่ะจนเอาอัจฉริยะเทนน่ะป่ะเนาะจะติดๆๆป่ะจนเราเนี่ยยาดิอ่ะโอเคป่ะไอ้ตะชั่นอนิเนี่ยอะห่าปิบัวเนี่ยจนเราပြောชินน่ะก็นาวอะพุป่ะเนาะอะพุด่าละจนเราอภเวอนิเนี่ยจนเราပြောมาผิดတယ်ป่ะเนาะจนเราอภเวอนิเนี่ยจนเราပြောมาผิดတယ်จนเราอ่ะအရင်ကလေးကဒီ BNR ကြီးကလေးကကျွန်တော်မြမတော်ဝင်ငါးတက်တော်ကလေးကကျွန်တော်ကဒီတက်နိုင်တဲ့ဘက်ကတာဝန်ထမ်းဆောင်ခဲ့တယ်အခုဆိုလို့ဆိုရင်ကျွန်တော် BNR လေးပေါ့နော် BNR လေးဆိုတာကမြမတော်ဝင်ငါးတက်တော်ကနေဆင်းဆက်လာပေမဲ့လက်ရှိအခြေအနေဆိုရင်မြမတော်ဝင်ငါးတက်တော်အဖွဲ့တစ်ဖွဲ့တည်းမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဂလုံတက်တော်တွေပါမယ်အင်အားကြီးတကယ်ဂလုံတက်တော်ပေါ့နော်ကိုဆန်တို့အဖွဲ့တွေပါမယ်နောက်ပြီးတော့အင်အားငယ်တွေအင်အားတခြားသောအင်အားကြီးနေတဲ့ကျွန်တော်ဒီတော်လိုင်းအင်အားစုတွေများစွာကျွန်တော်တို့ဖွဲ့စည်းထားတဲ့ဒါဒီအဖွဲ့စည်းတစ်ခုဖြစ်တယ်ပေါ့နော်အားလုံးပြောနေတဲ့ကျွန်တော်ဒီဘုန်းနဂါကိုကြီးနဂါပေါ့နော် sorry ပါကိုကြီးနဂါပေါ့ကိုကြီးနဂါတို့တက်ဘီမြမတော်ဝင်နဂါတက်တော်ဆိုတဲ့ဟာပြောနေဟာအဲ့ထဲမှာ BNR ဆိုတာကအများကြီးအဖွဲ့စည်းပေါင်းများစွာဒီကိုစားပြုတဲ့ကျွန်တော်အညာဒေသမကတိုင်းသားအဖွဲ့တိုင်းသူတိုင်းသားတွေလည်းအများကြီးပါပါတယ်ဒီဖွဲ့ထဲမှာအညာပြောလို့အညာတစ်ဖွဲ့တည်းအညာသူအညာသားတွေပဲမထင်ပါနဲ့အဲ့ဒီထဲမှာကျွန်တော်တို့ကပြဒီခြားခြားတော့ကျွန်တော်တို့တိုင်းသားဘာသာကြားတွေဘာသာကွဲတွေအများကြီးပါပါတယ်
รู้มั้ยไม่จริงเนี่ยฉันเอาไปหินจีบอ่ะฉันเลยป่าไปเลยป่ะเนาะฉันว่าရှင်းပြောมั้ยส่วนเนาะที่แท้มาก็โหตะไส้ตะตีตาฉันเนี่ยป่าตาတော့ไม่เข้าอยู่ป่ะเนาะอเน้งไงเนี่ยฉันตัดไหนเนี่ยเฉิงนี้โหฉันป่าวนไปลงนี่ล่ะဖြစ်တယ်နောက်ချက်นี่เนี่ยก็แล้วสิเจอเรา BNR มาป่ะ MRD มาတော့တစ်ခါပေါ့เนาะကျွန်တော်တို့ဒီဒီ campaign လေးလုပ်ခဲ့တာရှိတယ်BNR မာဆိုလို့ဆိုရင်တော့BNR မာဆိုလို့ဆိုရင်တော့sorry ပါကျွန်တော်ဒီစာလေးကျွန်တော်ဖတ်ပြပါမယ်ဗျကိုချစ်မင်းမင်းလာမိဗျဟုတ်ကဲ့ပါဗမာလူမျိုးဟူဒီတူတဘာအမနာလိုခြင်းတဝင်ကျွေးတဝင်တူခြင်းဝင်တူခြင်းပေါ့เนาะတဝင်တူတာသူအတူောက်ရေးထားတယ်အပြစ်မြင်ခြင်းနဲ့ဝေဖန်ခြင်းအမြဲကြုံတွေ့နေရတယ်ဗမာလူမျိုးတွေရဲ့အချင်းစရိုက်များတယ်ကျွန်တော်တွေ့ခဲ့မြတွေ့ဘူးတမျှထဲမှာတော့ရှိခဲ့ဘူးတယ်ပေါ့နော်ဗမာလူမျိုးထဲမှာလည်းရှိသလိုကျွန်တော်တိုင်းရင်းသားထဲမှာလည်းရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအများဖြင့်တော့ဒီကိုမင်းမင်းရေးတာတော့ကျွန်တော်တွေ့ဘူးတမျှမှန်ပါတယ်ကျွန်တော်တွေ့ဘူးတမျှခြင်းမှာတော့ပြောမစဲနည်းနည်းတာရင်မကြိုက်ကြဘူးကျွန်တော်လုပ်ငန်းထဲမှာတော့မှကျွန်တော်ကြုံတွေ့ဘူးတယ်ကျွန်တော်ရဲ့လုပ်ငန်းထဲမှာတော့မှ senior ပဲကြက်ကြ junior ပဲကြက်ကြ senior ကြွားလဲ junior ကြွားလဲပြောမစဲတော့မကြိုက်တာတွေမနာလိုတာတွေနောက်ပြီးတော့အရှိမှလာပြောနေခွဲရကြလို့ဆိုရင်ကျွန်တော်တို့တယောက်နဲ့တယောက်ဟိုနာကြီးမုံတိမှုတွေကျွန်တော်လည်းကြုံတွေ့ရတယ်ကြုံတွေ့ခဲ့ကြုံတွေ့ဘူးတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ကကောင်းတာကိုဆယ်ကားတော့လုပ်ပေမဲ့လေဆိုးတာကိုဥမာပါဆိုးတာမဟုတ်ဆိုးတယ်ဆိုတာကြီးကြီးမားဆိုးမှုကျွန်တော်ပြောတာမဟုတ်နော်ဥပမာရင်ကျွန်တော်ပြောပြတာကောင်းတာကိုကျွန်တော်တို့ဟိုဆယ်ကားတော့လုပ်လိုက်ဗျာဆယ်ကားတော့လုပ်ပြီးတော့တစ်ခုခုအမှားရင်းဖြစ်သွားလို့တစ်ခါတော့အမှားရင်းဖြစ်သွားလို့ဆိုရင်အဲ့ဒီတစ်ခေါက်တော့ကိုပြောမစွင်တော့တသက်လုံးမှားသွားတဲ့ပုံစံနောက်ထပ်လည်းမှားမဲ့ပုံစံနဲ့ဒါအယူအဆတွေလွဲမှားပြီးတော့ကျွန်တော်တို့ဟိုတည်ယူတန်ပေါ့နော်အဲ့လိုတွေနောက်ပြီးတော့ဒီตาบ้องนี่ป่ะไอ้ลูกမျိုးတွေလည်းအများကြီးကြုံတွေ့ခဲ့ရတယ်ไอ้ลูกမျိုးတွေလည်းအများကြီးရှိခဲ့ပြီလေကျွန်တော်လည်းကြုံတွေ့ခဲ့ရပါတယ်โอเคပါဒါကိုမင်းပြောတဲ့စကားကိုကျွန်တော်ပြောပြခြင်းဖြစ်တယ်ဗောနော်ဒါဒီချိန်မှာတော့ဒီချိန်မှာတော့တယောက်နဲ့တယောက်ကကျွန်တော်တို့က sorry ပါဒီချိန်မှာတယောက်နဲ့ချစ်ချစ်ခင်ခင်နဲ့ချစ်ချင်းနန္ဒာနဲ့ကျွန်တော်တို့အချင်းချင်းတွေ့စီရမယ့်အချိန်ဒါပေမဲ့တော်လန်ရေးကိုအကြောင်းပြပြီးတော့တော်လန်ရေးကိုအတုံးချပြီးတော့လှုပ်ရှားနေတဲ့လူတွေဖော်ထုတ်ဖို့တော့လိုတယ်ကျွန်တော်ကဘာကြောင့်မဖော်ထုတ်လဲဘာကြောင့်မပြောလဲကျွန်တော်သိတယ်ကျွန်တော်ဘာကြောင့်မပြောလဲကျွန်တော်ကကြတော့ရှင်းရှင်းပြောမယ်ဆိုလို့ဆိုရင်ဘာမှမဟုတ်တဲ့ကောင်လေးတယောက်ပါကျွန်တော်ထက်စီနီယာကြတဲ့လူတွေအများကြီးရှိရပါတော့ကျွန်တော်ထက်ဒီကျွန်တော်တတ်တဲ့လူတွေကျွန်တော်ထက်ဘူတူတာကျော်ဝဲ sorry ပါကျွန်တော်ဗုဒ္ဓကျော်ရတဲ့လူတွေကျွန်တော်ထက်ကိုအတိညာကျေပြန်းတဲ့လူတွေကျွန်တော်ထက်ကိုအတွေ့အကြုံများတဲ့လူတွေအများကြီးရှိကြပါတော့အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့တချို့ကျွန်တော်တစ်ခါမှထုတ်ကိုမပြောဘူးခဲ့ဘူးပေါ့နော်ကျွန်တော်ဝင်ကားဝတ္တိအလင်ကံနဲ့ပဲကျွန်တော်ပြောခဲ့ဘူးကြပါအဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ဘေးဖွဲ့စည်းဥမှာကျွန်တော်ရည်ညွှန်းပြီးတော့ကျွန်တော်ပြောပေးနေလက်ရှိထိုင်းနိုင်ငံလက်ရှိတော်လိုင်းမှာဖြစ်ပေါ်နေတဲ့အကြောင်းအရာကိုကျွန်တော်ဝင်ကားဝတ္တိအလင်ကားနဲ့ပဲကျွန်တော်ပြောပြခြင်းဖြစ်တယ်ပေါ့နော်โอเคပါဒါတော့အခုဒါပြီးသွားဆိုတော့ကျွန်တော်ရဲ့အဖွဲလေးအကြောင်းပေါ့ကျွန်တော်လက်ရှိရည်တည်နေတဲ့အဖွဲလေးအကြောင်းကိုကျွန်တော်ပြပြပါမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျချစ်မမကြီးကျွန်တော်တို့လက်ရှိဒီအိုဇာဘက်ကမ်ပိန်းလေးကကျွန်တော်တို့စတင်ပါလားကျွန်တော်29ရက်နေ့ကကျွန်တော်စတင်ခဲ့တယ်ပေါ့နော်29 28ရက်ကျွန်တော်စခဲ့တယ်ပေါ့နော်စားခဲ့တယ်28ရက်နေ့ကျွန်တော်တို့ဒီ Osaback campaign လေးကိုကျွန်တော်စခဲ့တယ်ပေါ့နော် 2024 ကစခဲ့တယ်စခဲ့တဲ့အချိန်မှာဒီလက်ရှိအချိန်နေရှိဆိုလို့ဆိုရင်တော့ကျွန်တော် 35 ရက်အချိန်နေထိဆိုလို့ဆိုရင်တော့47.9 ခန်းတော့ထိပဲရသေးတယ်ပေါ့နော်ကျွန်တော်က45ရက် 45 days ဆိုကျွန်တော်တတ်မှတ်ထားတာပေါ့နောက်ထပ်10ရက်ကျန်သေးတယ်ပေါ့ဒါပေမဲ့10ရက်ကျန်သေးပြီမဲ့လဲတာကတ်ကမပြည့်သေးတဲ့အတွက်ကြောင့်မပြည့်သေးဘူးပေါ့နော်တက်နိုင်တဲ့ဘက်ကပါဝင်ကူညီဖို့ကျွန်တော်အနေနဲ့မြစ်တိုင်ရက်ခန့်အပ်တယ်လက်ရှိကျွန်တော်ဘာကြောင့်ကျွန်တော် live လွှင့်နိုင်ကျွန်တော်ပြောနေရဆိုတော့ကျွန်တော်အဖွက်တက်မဟုတ်ပါဘူးမြန်မာနိုင်ငံမှာလက်ရှိကိုအညာဒေသမှာကလုံးဝဗမာ ERO ဆိုတာမရှိသေးပါဘူးခေအဆက်ဆက်ပေါ့နော်မြမဗမာ ERO ဆိုတာမရှိသေးပါဘူး အ
อันที่อัตวะกูกุญีปั้นปูป่าวเองอาพีบุจนาพิจารณาเลยอามันเดียอัตวะเนี่ยอามันเดียอัตวะเนี่ยจันโรได้ชิยงกันเนี่ยได้อัตวะลูกสาวป่าวเองกุญีพิบุจันเนี่ยพิจารณาวะเนาะติงตองโปรเจกต์ที่เอาแต่ตองไปทำไมดูเจ้าติงก็แต่ตองพิบดูเจ้าที่เอาแต่ทองส่วนเดียวดูเจ้าแต่ทองส่วนเดียวตองพิบอะไรวะเนาะที่เอาแต่ติงส่วนเดียวดูเจ้าแต่ทองตองพิบเดียวตะเลวะเนาะจออมัยอมัดเดียวเวจนอสกาวะจนอเปลี่ยนตรงจินะถ้านั้นสุจนอ2ข้อเหมี่ยวจนอเปียวจินวะဖြစ်တော့เนาะไอ้อมัดสกาวะจนตะอะตะโบจาเลยเปียถ้าสกาวะตะคงอ่ะนั้นสีลีดิวะจนอนั้นสีลีสุญสีဖြစ်တယ်ဗျหนีเบ้ตะสีจินสุญเนสีဖြစ်တယ်หนีเบ้อ่ะจะជីတယ်นั้นสีจะตีတယ်อเดบเปียตะอะอเดบเปียရှိတယ်အဲ့လိုပေါ့တချို့ကြတော့ကျွန်တော်အရင်ကရွှေကြီးဆောင်ခဲ့တဲ့အရာတွေကိုပြောတယ်ပြောပြီးတော့ကျွန်တော်ဒီတော်လန်ရေးကိုအသုံးချတာမိမိရဲ့အကျိုးစီးပွားအတွက်မိမိရဲ့ကိုယ်ကျိုးအတွက်လုပ်နေတဲ့လူတွေအများကြီးရှိတယ်။အာအဲ့လူတွေရှိတယ်။နောက်ပြီးတော့တချို့နေရာဒေသတွေမှာဒါကိုမင်းမင်းခုလည်းစိုက်ရေးထားတယ်ပေါ့နော်။ Pride စိတ်နဲ့ခိုင်ရလို့ချက်ထားပါ။အာသူကပြော Pride သစ္စာဆိုနေအမှန်တရားဆိုတာစီးအောင်ဆရာမလို့ဘူးတဲ့အတိညာရှိသူကလက်ခံလာလိုက်ပါမယ်။ထို့ကြတော့တချို့ရဲ့ဒီအမှန်တရားဆိုတာကခါတယ်ဗျလက်ခံတဲ့လူကနေတယ်အဲ့ဒီအတွက်ကျွန်တော်တို့ကပြောပြခြင်းဖြစ်တယ်ကျွန်တော်လူငယ်ပေါ့နော်တတ်နိုင်တဲ့ဘက်ကနေပြီးတော့ကျွန်တော်တတ်နိုင်တဲ့ကျွန်တော်ရဲ့အသိဉာဏ်လေးနဲ့ကျွန်တော်ပြောပြခြင်းဖြစ်တယ်ပေါ့နော်တော်လိုင်းကြီးမှာတဲ့တိုက်ပွဲမဖော်နိုင်ပဲနဲ့ခရီးပါရာပြီးတော့ပြဿနာပေါင်း16000တက်နေတဲ့ကယောနဲ့စကိုင်းချို့ညံမှာကျတော့မိမိတည်းမလုဆောင်နိုင်ဘူးမလုလည်းမလုဆောင်နိုင်ဘူးမိမိကိုယ်တိုင်ကလည်းမပါဝင်နိုင်ဘူးมิมิโกไรก็เลยอภิเษกไม่อยู่ปะเนาะပြောมาဆိုလို့စင်အဖြစ်မရှိဘူးဆိုလို့စင်မဖြစ်တောင်သူတပားကိုမနာလို့စိတ်နဲ့ကျွန်တော်တို့ကောင်းကွက်တွေကိုကျွန်တော်တို့ပြည့်တင်ရှောက်ကြပြီးတော့ပိတ်ပင်ဓာစီဓာတွေဖြက်စီဓာတွေလည်းအများကြီးရှိတယ်ပေါ့ဒီတော်လိုင်းကာလမှာအဲ့ဒီကြောင့်ကျွန်တော်ဒီတော်လိုင်းရမကြတဲ့မကြာနေရတယ်ချို့ကြတော့ဒီไทยနိုင်ငံတချို့ဆိုလို့စင်ကျွန်တော်တို့နမဲတချစ်တော်လိုင်းတချင်းနေဖွင့်မယ်နေရာဆုံးမှာအလူတွေခံမယ်တချို့အဖွဲတွေပါတချို့အားလုံးမပြောပါဘူးเนาะအလူခံမယ်ဘယ်နေရာဘယ်လောက်သွားလဲဆိုတာကိုဥမာတောင်းရလို့ဆိုရင်60ရာခိုင်နှုန်းလောက်ပဲကျွန်တော်တို့ပို့တာများတယ်ဗျမြန်မာတော်လိုင်းအဖွဲတွေဒါတိတလောက်ပေါ့เนาะကျွန်တော်တိတလောက်ကျွန်တော်ပြောတယ်ဆိုလို့ဆိုရင်တရာရတယ်ဆိုရင်60လောက်ပို့မယ်60လောက်ကိုလိုင်းမော်တင်ပြီးတော့ကျွန်တော်တို့ဘဒူဘဲဝါဘဲရပါဆိုပြီးတော့နောက်အဖွဲစည်းတွေကိုဗီဒီယိုဖိုင်ရိုက်ခိုင်းမယ်ရိုက်ခိုင်းပြီးတော့မိမိတို့ရဲ့ကျွန်တော်တို့ဘလူကဘလောက်လှူလိုက်ပါတယ်30လှူတယ်30ဘလောက်လှူလိုက်ပါတယ်ဒါပေမဲ့အဲ့ဒီရဲ့နောက်ွယ်ကနေပြီးတော့ကျွန်တော်တို့ကုန်ကြစိတ်တွေစားတောက်စိတ်တွေအသုံးစိတ်တွေအသုံးစိတ်တွေပေါ့နော်အဲ့တော့အသုံးစိတ်တွေနှုတ်ပြီးတော့မှကျော်လိုင်းကိုထောက်ပံ့နေတဲ့အရာတွေလည်းအများကြီးရှိတယ်ဒါအောင်လူတွေပြန်လဲတုံးတက်ဖို့ကျွန်တော်ပြောချင်တယ်ကျွန်တော်ဒီတော်လိုင်းရေးမှတော်လိုင်းရေးကအဖိုးအခရမှဒီတော်လိုင်းကိုလုံမယ်ဆိုလို့ဆိုရင်တော့တတ်မလာပါနဲ့မလုံကြပါနဲ့ဘာကြောင့်လဲဆိုတော့လှူလိုက်တဲ့အလူရှင်တွေရဲ့အချူနဲ့စားတယ်လှူလိုက်တဲ့အလူရှင်တွေရဲ့ကျွန်တော်တို့ဒီပတ်စံတွေရဒလကွင်းရတဲ့ပတ်စံတွေမဟုတ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အခုချိန်မှာကျွန်တော်ထုတ်ဖော်ပြောခြင်းကျွန်တော်ဖြစ်တယ်ဒါကျွန်တော်အခုပြောနေတဲ့စကားလုံးနဲ့ကျွန်တော်အဖွဲ့အစည်းကိုကိုးစားပြီးပြောတာမဟုတ်ပါဘူးနော်ခုနကကျွန်တော်ရဲ့အဖွဲ့အစည်းကိုကျွန်တော်ကိုးစားပြီးတဲ့စကားကတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကလက်ရှိဆိုလို့ဆိုရင်ဒီအမာဒီရတဲ့ဆင့်ဘီယန်နာကြီးပြောင်းလဲတဲ့အချိန်မှာအဖွဲ့စည်းပေါင်းများစွာနဲ့စုစုကြတဲ့အဖွဲ့ဖြစ်တဲ့အတွက်ကြောင့်အဖွဲ့စည်းတစ်ဖွဲ့တည်းမဟုတ်ဘဲနဲ့နေပေါင်းစုံအဖွဲ့စည်းပေါင်းများစွာပေါင်းစည်းထားတဲ့အဖွဲ့ဖြစ်တဲ့အတွက်ကြောင့်လက်ရှိအဖွဲ့စည်းရဲ့ BNR ဆိုရဲကျွန်တော်တို့ဒီဗမာမြေသားတော်လိုင်းတက်မတော်ရဲ့ပထမဦးဆုံးအကြိမ်အိုစာပတ်တိန်တောင်းကမ်ပိန်းမှာပါဝင်ကူညီဖို့ထပ်မံပြီးတော့ပြောကြခြင်းနဲ့ပေါ့နော်ချို့ဆိုလို့ရှိရင်ကျွန်တော်တို့ပထမအကြိမ်ဒုတိယအကြိမ်တတိယအကြိမ်ပေါ့တက်နိုင်တဲ့ဘက်ကနေပြီးကျွန်တော်ချွေးနေစာနဲ့ပေါင်ဝင်ထောက်ပံ့လာတဲ့အလူရှင်တွေအများကြီးရှိတယ်။အဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်တယ်။လက်ဆက်ပြကျွန်တော်ထိတ်မှမိုးပြီးတော့ကျွန်တော်တကယ်ကျေးဇူးအများကြီးတင်ပါတယ်။ဘာကြောင့်ကျွန်တော်တင်လဲဆိုတော့ကျွန်တော်တို့ကတောင်းတန်းဆိုတချို့ဆိုရင်ကျွန်တော်တို့ကဒီမိမိရဲ့ချွေးနေစာကိုပေါင်ဝင်စားဖို့အတွက်ကိုကျွန်တော်လှူဒန်းဖို့အတွက်လှူဒါတာရှိတယ်။ချို့ဆိုရင်စေးဖို့တည်းကကျွန်တော်လှူဒါရှိတယ်။ကျွန်တော်တို့ဒီစေး၃စေးပေါ့နော်။လာစင်ကျွန်တော်တို့စေးကူတာမဲ့စေးတည်းကနေလှူတဲ့အလူရှင်တွေလည်းရှိတယ်ပေါ့။ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တာဝန်ကူညီတဲ့လူချင်းကျေးဇူးအများကြီးတင်တယ်နောက်ချက်အနေနဲ့ကကျွန်တော်ဒီချိန်နေဒီချိန်နေအထိပေါ့နော်အရင်ကတည်းကအခုချိန်နေအထိရေယုံကြည်ကြည်နဲ့အမှန်တရားကပူပေါင်းပါဝင်နေတဲ့လူချင်းတူတယောက်တိုင်းကိုကျေးဇူးအများကြီးတင်ပါတယ်
ขันยังเนี่ยด้วยข้อด้วยมีนี่เนี่ยมันจะลาวันเดียร์โอเคป่ะพี่โอเคโอเคป่ะกูมีโอเคโอเคจังหวะโหจังหวะที่เราตัดตลอดดีกว่าเนาะจังหวะที่เราตัดตลอดจังหวะแบบพี่อาจารย์เจ็ดเดียวนั่นสิตอนนั้นอยู่บาลูต้องใช้ในเล่บาลูซาตองในเล่ช่วยสุดเส้นพี่ยังบ้าไม่ใช่จะดูดสุดเลยคุณส่วนไต่ขันในกาในชั้นในอารมณ์นั่นที่พี่จะพิมพ์มาว่าดูไปว่าเลยสุดแล้วอ่ะหลูวะเนาะตอแต่ไฟเนี่ยจะจ๋าอ่ะหลูขึ้นนี่แหละเฉิงคามาที่ตอแลยีมาผู้ป้องป่าวินหมู่ก็อายหลูอ่ะแหละอภเฝซี้ตะภเฝมาหมดวะเนาะช้าๆตัวอภเฝซี้หลูอ่ะหมู่นี่มีหลายชื่อติตีชาเปียนเนี่ยต้องแตกไปแล้วเลิกเสียจินเนี่ยนามเจี้หมะเราจะยอมจีมั้ยဆိုလို့ဆိုရင်တော့ช้าတော့နာမည်မကြီးနေတဲ့နာမည်မကြီးတဲ့လူတွေလည်းအများကြီးရှိပါတယ်ကျွန်တော်တို့လည်းနာမည်ကြီးတဲ့လူတွေမှာပါပါဘောเนาะအပြပြချင်းဖြစ်တယ်ပေါ့နော်ကျွန်တော်လက်ထင်ကြည့်ပါနဲ့ကျွန်တော်ကနှစ်ဟိုဟာမီမွန်လေးတမုံစားတော့မရှိပါဘူးကျွန်တော်လုပ်နေတဲ့အရာတွေကချို့ဆိုလို့ရှိရင်ကျွန်တော်အိမ်ပိုင်းယာပိုင်းအိုးပိုင်းချမ်းပိုင်းချို့ဆိုမိန်းမတွေထည့်လဲတွဲနေတာပေါ့နော်အရှိမှာတော့ကျွန်တော်လက်သုံးချောင်းထောင်နေကျွန်တော်တို့ဒီဖန်သားပြင်ပေါ့နော်ဆိုရှယ်မီဒီယာရဲ့ဖန်သားပြင်မှာကျွန်တော်တချင်းတွေဖွင့်မယ်လက်သုံးချောင်းထောင်မယ်နောက်ပြီးတော့ဒီတော်လိုင်းတချင်းတွေဖွင့်မယ်တော်လိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပြောမယ်ဒါပေမဲ့ခွေရမှာတော့ကျွန်တော်တို့ဒီကြီးကြီးတဲ့ချမ်းသာနေပြီးတော့တော်လန်ရီကနေရရှိနေတဲ့ဘတ်ဂျက်ဗန္ဒာတွေနဲ့လှုပ်ရှားနေတဲ့လူတွေအများကြီးရှိတယ်။နောက်ပြီးတော့ဆိုင်ကန်းနေအိမ်နေခြံနေပေါ့ဓာတ်တွေကိုပြန်လဲတုံးတက်ပြီးတော့စင်စင်ချင်းနဲ့လှုပ်ဖို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့လက်ရှိကမ်ပိန်းလေးရဦးစားဖက်ကမ်ပိန်းက35ရက်မြောက်အချိန်အခါမှာ 47.9% ခန့်တော့မရပါသေးတဲ့အတိအတွက်ကိုတက်နိုင်တဲ့ဘက်ကပါဝင်ကူညီဖို့ကျွန်တော်ပြောကြခြင်းပါတယ်ကျွန်တော်ကတော့ဒီကိုကြီးနဂါရဲ့ဒီ BNR ရဲ့ဘာမဟုတ်တဲ့ပါဝင်နေတဲ့ကောင်လေးတယောက်ပါလို့ပြောရင်းနဲ့ကျွန်တော်ဒီတော့ဒီ like လေးကိုနီကောင်ချော့အပ်ပါတယ်အားလုံးကျွန်တော်တို့စိတ်အီချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မြန်မာပြည်အမြန်အေးချမ်းပါစေဆိုတဲ့စကားလုံးတစ်လုံးနဲ့ကျွန်တော်ဒီ like လေးကိုနီကောင်ချော့အပ်ပါတယ်ဒီ like လေးကိုတက်နိုင်ဆုံးแชร์ခြင်းဖြင့်ကူညီပေးဖို့မေတ္တာရက်ခံအပ်ပါတယ်ကျွန်တော်တို့လက်ရှိဦးစားဖက်ကမ်ပိန်းကိုကူညီရင်းနဲ့ဆိုရင်တော့ BNRA ရဲ့ကျွန်တော်တို့ဒီမြန်မာမျိုးသားတော်လိုင်းတက်မတော်ရဲ့ page ကတော့လကောင်းလက်ရှိကျွန်တော်တို့ဦးစားဖက်ကမ်ပိန်း project ပေါ့နော် page ကတော့လကောင်းကူညီပေးလို့ရပါတယ်နောက်ပြီးတော့ကျွန်တော်တို့ဦးစားဖက်ကမ်ပိန်းရဲ့ကျွန်တော်တို့ page ကလက်ရှိreview တွေကျွန်တော်တို့ react တွေကျွန်တော်တို့အားလေးတွေကိုလည်းတုံ့တက်ပေးဖို့ကျွန်တော်တို့တက်နိုင်ဆုံးကူညီပေးဖို့လည်းကျွန်တော်အနေနဲ့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာproject ရဲ့ campaign project campaign ရဲ့ jacket လေးပြဖို့မိမိတို့တက်နိုင်တဲ့ဘက်ကနှမ်းစီလေးတစ်စီးမြတော့၎င်းပေါ့နော်မြုံမုံကျွန်တော်တို့ဒီမြုံမုံတဲမုံလေးတစ်စီးမြတော့၎င်းပေါ့ပါဝင်ကူညီဖို့မေတ္တာရက်ခံအပ်ပါတယ်ညောင်စီလောက်လို့ညောင်မီလောက်ဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့အစီအစီတွေပေါင်းမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့စီတော့စီရဖို့စီထွက်ဖို့အတွက်ကိုပူပေါင်းပါဝင်ဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျအမှန်တရားကခားတဲ့အတွက်ကြောင့်အမှန်တရားဘက်ကယက်တည်နေပြီးတော့တန်ရှင်းရိုးသားသောဘဝနဲ့အတူတူဖြတ်တန်းဖို့ကျွန်တော်ဖိတ်ခေါ်အပ်ပါတယ်အရေးတော်ပုံအောင်ဖို့အတွက်ဆက်လက်ကြိုးစားရင်းနဲ့အမှန်တရားဘက်ကယက်တည်နေပါတယ်ကျွန်တော်ကတော့ခုဆိုင်မှာရေးတော်ပုံအောင်ရမယ်ရေးတော်ပုံအောင်ရမယ်ရေးတော်ပုံအောင်ကိုအောင်ရမယ်ဗျကျေးဇူးအများကြီးတင်ပါတယ်ဘာမှမဟုတ်တဲ့ကောင်လေးတယောက်ပါခင်ဗျ